ုံမဲမင်္ဂလာပါဘဏ္ဍာနိတို့ဆေရန်ဆေရန်လက်ထောင်ပါဦးအများကြီးပဲကိုရန်လက်ထောင်ပါဦးတယောက်သားနှစ်ယောက်လားအဲ့လောက်ပဲမြင်နေဆေရန်ဆိုရင်ကျွန်တော်ထင်နှစ်တန်းကြီးပါကျွန်တော်ပညာရေးအကြောင်းပြောရင်မတမဝန်သားစရာကောင်းပါလေကျွန်တော်မူလတန်နေပြီးတော့လေးတန်းထိကိုနှစ်ချင်ပေါအောင်ဖူးပါတယ်ငါးတန်းကဆက်ပြီးအောင်မကျမ်းပါအောင်နှစ်နှစ်ကိုတန်းသုံးနှစ်ကိုတန်းနဲ့ကျွန်တော်ခပ်ဖြည့်ဖြည့်အောင်ပါတယ်ရှစ်တတတတနှစ်မှာကျောင်းပြီးပါရှစ်တန်းကိုသုံးကြိမ်ဖြည့်ပါတယ်မအောင်ပါဘူးကိုတဲ့ပညာတတ်တဲ့လူတွေလေးမြင်ရတော့အမတမဟုတ်ကိုဝန်သားမိပါတယ်ကျွန်တဲ့ဘာသာရက်မှာဒုတိယမဟုတ်ပေမဲ့ကျွန်တော်သင်္ချာဘာသာရက်မှာအင်မတန်မှတ်ကိုပြောစမှတ်တွင်ခဲ့ဥပါတယ်သင်္ချာဖြေလို့နှစ်မှတ်လောက်ရရင်ကျွန်တော်ထီပါတလောက်ဝန်တော်ကျွန်တော်သိပါတယ်သင်္ချာညံ့တဲ့လူတွေလက်ခုတ်ဒီမှန်ကျွန်တော်သိပါညာကြည့်လို့လို့ငါးရက်နှစ်မှကြည့်ရှင်ထားပြီးပါတယ်တလပဲကြာပါတယ်ကြည့်ရှင်ဆရာငိုပြီးကျွန်တော်အဖေကိုလာပြန်အပ်ပါကျွန်တော်အဖေကပြောတယ်ဆရာစောကြည့်ပြီးဆိုတဲ့ကောင်းလေးကဆရာစာပြတာမကြည့်လို့လားကြည့်တယ်ဆရာကြည့်တာမှမျက်လုံးစင်းကြီးနေကိုထိုင်ကြည့်နေဒါဆိုလို့ရှိရင်ကျွန်တော်အချိန်မှအတန်းနဲ့မှလှုပ်လှုပ်ရွရွလုံးနေလို့လားမဟုတ်ဘူးဆရာဖះအရှိကချင်းသေးဦးကြနေတာပဲတတုံမကူမလှုပ်တာကဲဒါဆိုလို့ရှိရင်ဆရာစာပြတာလည်းကြီးရဲ့နဲ့အတန်းနဲ့မှလည်းလှုပ်လှုပ်ရွရွမလှုပ်ပဲနဲ့ဘာဖြစ်လို့လာပြန်အပ်တာတော့အဲ့တော့မှကြည့်စင်ဆရာငိုပြီးပြောပါတယ်ဆရာကျွန်တော်စာပြတော့လည်းမျိုးလုံးစင်းကြီးနဲ့ထိုင်ကြည့်နေတယ်ဆရာအတန်းနဲ့မှတတုံမှမလှုပ်ပါဘူးဆရာကျွန်တော်ပြန်မိလဲတလုံးမှမသိဘူးဆရာအဲ့တော့ဆက်တော်မျက်လုံးမျိုးသားကျန်တဲ့ကြောင့်သားလေးစီကူးသွားရင်ကျွန်တော်ဒီရွာကပြောင်းပြရမယ်ဆရာအခက်ကအင်မတန်နာမကြီးတဲ့အစိုးရအစိုးပိုင်တခြင်းနဲ့ခိုင်းနှံပြီးပြောပါတယ်ဆရာအစိုးပိုင်တခြင်းကငုံမျက်လုံးအပြုံးမျက်နှာဖြစ်ပါတယ်အဲ့ဒီတခြင်းနဲ့ကျွန်တော်ခိုင်းနှံပြီးပြောတယ်ဆရာဆက်တာပုံကတော့ငတူမျက်လုံးနဲ့ငတုံးမျက်နှာပါဆရာတသက်လုံးစာသင်လို့တတ်မဲ့ကောင်မဟုတ်ပါဘူးကျွန်တော်တက္ကသိုလ်တက်ခဲ့ခြင်းပါတယ်တရုသမီးတို့လို့စာလေးသိမျိုးတက္ကသိုလ်တက်ခဲ့ခြင်းပါတယ်တကယ်ပြောတာပါစာသင်ခြင်းလို့မဟုတ်ပါဘူးတက္ကသိုလ်ရောက်ရင်ရည်စားရတယ်ဆိုလို့ကျွန်တော်အသေးအတန်ကြိုးစားခဲ့ပူပါတယ်ရှစ်တန်တတရားနှစ်မှာဟောပြောရတာဝန်သားစရာကောင်းပါရှစ်တန်ကိုသုံးကြိမ်ဖြည့်တယ်လူက73နှစ်လောက်ပဲရှိသေးတယ်အဲ့ချိန်ထဲမိမကလိုချင်နေပြီကျွန်တော်ကြိုက်တဲ့ကောင်မလေးကအင်မတန်အဆင်းမြင့်ပါတယ်ဖျားပွဲစည်းမှာလော်စာလိုက်ရောင်းပါကျွန်တော်သူ့ဘလို့ကြိုက်မှမသိဘူးသွားကြိုက်တာကျွန်တော်သူ့နောက်ကိုလိုက်ရတာပေါ့ကျွန်တော်လော်စာလိုက်ပြီးတော့ရောင်းပေးရတာပေါ့သူ့စီရောက်လို့ရှင်ကျွန်တော်လော်စာရောင်းပေးရတယ်သူကဘု து အတပြတ်မျောလဲဆိုတာပွဲမင်းသားတွေကိုပြန်မျောတယ်။ကိုယ်သူ့ကြိုက်တာ။ तू ကပွဲမင်းသားတစ်ခါပြန်ကြိုက်တာ။အော်မိမမယပလီလိုက်တာ။အဲ့နဲ့ကျွန်တော်သူ့ပြောတယ်။နေအဲ့မင်းသားတွေသွားကြိုက်ဆရာမလို့ပါဘူး။ငါသူတို့ထက်ပို့ပြီးတော့ပညာပူကောင်းမှထားလိုက်ပါနံပါတ်2ခွဲလို့ပါ။ရန်ကုန်နိုင်စောပေါ့။ရန်ကုန်နိုင်စောဆိုတာငါသိတယ်အဲ့ဒီကောင်ကစင်ပေါ်မှာမုတ်လို့လှနေတာနော်မိကက်တွေလိမ့်ပြီးလှနေစင်ရောက်ပြန်ဆင်းလို့ရှင်မြင်းလင်းမောင်းတဲ့မြင်းလင်းသမားဖိုးချွဲဆိုတာဒီကောင်ပဲကျွန်တော်သိတယ်ကျွန်တော်အမိနဲ့လည်းဘလူခေါ်မှာအမျိုးလည်းမกินငွေကြီးအနေနဲ့လည်းမกินတော့ကျွန်တော်ပြောတဲ့နေကြိတ်ဆရာအကြောင်းမရှိဘူးကောင်းမလေးကကျွန်တော်စိတ်ဆိုးပါတယ်ကျွန်တော်အမြဲတမ်းပြောနေတော့နင်အဲ့လိုလျှောက်ပြုံးမနေနဲ့နင်ကိုယ်တိုင်စင်မော်တက်ပြီးတော့အဲ့လိုမျိုးကနိုင်တဲ့အခြေချင်းရှိလားကျွန်တော်ရှစ်တန်တက်တရားနှစ်မှာပြောတော့ဝမ်းသာစရာကောင်းမနင်ကစင်မော်တက်ပြီးတော့ကနိုင်တဲ့အခြေချင်းရှိလားကျွန်တော်သူ့ပြောတယ်
ငါစင်ပေါ်တက်ပြီးတော့ကားနိုင်လို့ရှိရင်ငေါ့ကျိမ့်ပါလားကျိမ့်မယ်နေမင်းသားမဟုတ်လူချင်းတော့မဟုတ်လူချမ်းမဟုတ်နေစင်ပေါ်တက်တာနဲ့နေငါကျိမ့်မယ်အဲ့တကစ်တခါကကျွန်တော်မင်းသားဖြစ်ဖို့ကြိုးစားဘူးကလေဒီရုပ်ဒီရည်နဲ့ကမလေးကျွန်တော်ကြိုက်မယ်ဆိုတော့အေးဟုတ်ပြီဇက်ဆရာတွေကျွန်တော်ရှောက်ပြောတယ်ဇက်ဆရာကျွန်တော်ပညာရေးလောကကိုတော့ဆွန့်လွတ်လိုက်ပါပြီမဆွန့်လွတ်လို့လည်းမရပါဘူးရှစ်တန်ကုန်သုံးကြိမ်ဖြီတာပြီးမအောင်ပါဘူးကျွန်တော်ပညာရေးကိုဆွန့်လွတ်လိုက်ပြီးဇက်ကဘူးပဲကျွန်တော်ကြိုးစားတော့ဇက်ဆရာကျွန်တော်ပြောတယ်ကြောက်ငါတို့ဇက်သပင်လေးဥမော့ယုံရှိသေးတယ်မင်းပညာရေးပဲဆက်လုပ်ပါငါတို့ဇက်သပင်မကူးလိုက်တော့ပြီနောက်တယောက်ကျွန်တော်ပြောတယ်ဇက်ဆရာကျွန်တော်ကတော့ပညာရေးကိုစိတ်ဝင်စားတော့ကျွန်တော်ဇက်ကဘူးပဲကျူးဆိုကျွန်တော်ကတော့အမှန်တော့ကမလီတယောက်ကိုကြိုက်လို့တလုပ်တာအဲ့ဇက်ဆရာလေကျွန်တော်ကြည့်ပြီးမင်းအမေအကြွေးအမှန်သမျှငါအကုန်ပြန်ဆက်မလို့ပြောပြီးပါမင်းဇက်သပင်နဲ့မဝင်တော့ပါဘူးအင်မတန်ကရလွယ်တဲ့ဇက်ကိုကျွန်တော်မကရအဲ့နဲ့ကရင်ဘုံစားဒလိုချီတန်ရှိအိတွေကျွန်တော်အိတ်အိအောက်မှာမှောက်အိတ်နေတော့တနည်းကြတော့ဇက်ဆရာတိကဖြတ်သွားဖြတ်သွားတော့ကျွန်တော်မြင်တယ်နဲ့သူကအင်မတန်ဝမ်းသာသွားတယ်ဟာကြိုက်ပြီကျွန်တော်လက်ညှိုးထိုးပြီကျွန်တော်မှောက်အိတ်နေဘာကြဲမင်းမျက်နှာငါကြိုက်ဘာဖြစ်လို့ကြိုက်တာမင်းဇက်ကမလားဟာကကျင်တာပေါ့ကျွန်တော်စင်မော်ရောက်တယ်နဲ့ကျွန်တော်ကောင်မလေးရဲ့ကျွန်တော်အဖြေပြီးမအောင်ကမှာပေါ့ကဲပြောပေါ့ကျွန်တော်ဘယ်နေရာကလူချင်းနေရာကမလားလူရှင်တော်နေရာကမလားဓမ္မမို့လို့ရှင်မင်းသားနေရာကမလားဆက်ဆရာခေါင်းခါမဟုတ်မင်းသားအဖေနေရာကအဲ့ခေကသူပြဆက်မင်းသားရန်ကုန်နိုင်စော်လားဘာလားမသိပါဘူးထားလိုက်ပါနံပါတ်2ခွဲလို့ပါအဲ့လူက45နှစ်ကျော်နေပြီကျွန်တော်က73နှစ်လောက်ပဲရှိသေးတယ်ခမရဗျာနည်းနည်းစဉ်းစားဖို့တော့ကောင်းတာပေါ့ခမရမင်းသား45နှစ်ကျော်နေပြီကျုပ်က10ကျော်သက်လေးရှိသေးတယ်။ဘာဖြစ်လို့မင်းသားအဖေနေရာကမှာဇက်ဆရာခတ်တကြီးပဲ။ဟဲ့အသက်မလို့ရုပ်ပဲလို့မင်းရုပ်ကငကိုအိုဟာမင်းမင်းသားအဖေနေရာကမှာကျွန်တော်စဉ်းစားလိုက်အဲ့ခေတ်ကမြို့တော်မောင်ရင်အောင်တို့ဒုတိတိတို့ဆိုတာရုပ်ချော်လို့မင်းသားဖြစ်တာမဟုတ်ပါဘူး။အပြောကောင်းမင်းသားဖြစ်တာပေါ့ကျွန်တော်အစင်းစားလိုက်ပြီဟုတ်ပြီဒီနှစ်မှာငါ့ကိုမင်းသားအဖေနေရာကခိုင်းနောက်နှစ်ကျလို့ရှိရင်ငါဇက်စာဇက်စကားကျက်မယ်စီမုံမှာမင်းသားနဲ့တွေ့လို့ရှိရင်အဲမင်းသားကိုကျွန်တော်နိုင်အောင်ပြောမယ်အဲ့ဒီကစပြီးတော့ကျွန်တော်ဇက်စာဇက်စကားကိုကျွန်တော်စပြီးတော့ကျက်ပါတယ်ဆိုတော့အခုချိန်ကြီးကျွန်တော်မှတ်မိပါသေးတယ်ထားလိုက်ပါတော့ပယောယောဝါပုချပါလေပန်ပပလူမင်းနဲ့ကိုဒုကလိုက်ရင်မင်းအမိကမင်းကိုလိုက်ရင်ရင်းကြီးလေးရင်ကျွန်တော်သိပါအဲ့ထက်ကိုငါရဲ့မူရအောင်တနတ်တည်းကငွေအောင်ကြည်ဘူးလေးတွေမင်းရဲ့ရင်မှာထာဝရမခေမကဲအောင်စီခြင်းငါပြောတာနားထောင်ကျွန်တော်ကြက်ထားတယ်ချိတ်ကြောက်ကြတယ်ဟင်းဟောက်တယ်နဲ့ချိတ်ကြောက်သွားမယ်လို့မထင်နဲ့စိတ်ရရင်မလို့ရတာမရှိခလုတ်ဆွဲလိုက်စမ်းပါကွာကျွန်တော်ကြက်ထားတယ်ကျွန်တော်အလုပ်ပြောလို့ရဇက်တက်တော့ကျွန်တော်လာမခေါ်ဘူး။ဩငါဇက်စာဇက်စကားကြက်နေလို့မင်းသားကကြောက်ပြီးတော့လာမခေါ်တာဖြစ်မှာပေါ့။ဇက်ထွက်သွားတဲ့ငေါ့ကိုတပ်ပုတ်နေလဲရိုက်သွားရင်းနဲ့ငေါ့လာမခေါ်ဘူး။ဘာဖြစ်လို့လာမခေါ်တာလို့အဲဇက်ကြီးတစ်ပတ်ပြန်လဲပြီးတော့ကျွန်တော်ရက်ကွက်နာရောက်တဲ့အချိန်ကျမှသွားကြည့်တယ်။ကလကာကြီးကဒီမှာပိတ်ထားတယ်။ကလကာကြီးဖွင့်လိုက်တော့အလဲတက်မှကျွန်တော်ရိုက်ထားတဲ့တပ်ပုတ်ကြီးတောင်ရှင်နဲ့ကောင်းမောင်းနဲ့အရှိမပန်းကူတက်လီချတာလေကလကဖွင့်တယ်မင်းသားဟိုတောက်ကနေပြေးထွက်လာပြီအောင်မလေးအဖေအသေးစောလို့နှမြော့လာကြီးရဲ့ဇက်ထွက်တာနဲ့ကျွန်တော်သေပြီဇက်ကလည်းအဖေမကောင်းလို့သာသမီဆင်းရဲတဲ့ဇက်ကျွန်တော်မိန်မလုပ်ရတဲ့လူကျွန်တော်မသိပါဘူးသူတခါမှမတွေ့ဘူးပေါ့ဒီတောက်ကနေပြီးတော့သူပြေးထွက်လာတယ်ကျွန်တော်တက်ဖို့မြင်လာတယ်ဟဲလူယုံမာကြီးရှင်ယုံမာခဲလို့ကျမတို့မိသားစုဆေးရတာထွီးထွားအမနော်အဲ့ဒီမှာကျွန်တော်တခါမှမယုံမာဘူးပေါ့ဒါပေမဲ့ဇက်ကအဖေလူယုံမာကြီးကျွန်တော်တပုန်ကြီးရ
ไอ้หลุยยกหมอยี